بكرة ما كيرنا تي أما وردي شو بابا ما نبغى نقولي ما. Oh God, this is
ဘုရားကမေတ္တာဖျားတဲ့သံဃာမိဘဆရာသမားတို့ပူဇော်ကတွေ့ရတဲ့ကုသိုလ်ကံကောင်းမှုအစွမ်းတရားဒါဘဒုက္ခလုံးစုံသောဆင်းရဲဒုက္ခမန္တမြမှာဗမောစီတံဗမောစရိကိုစီကိုငါချမ်းသာစွာလွတ်မြောက်တော်မူနိုင်ကြပါစေကုန်သတည်း။